တနေ့တော့ဘင်းကြီးကမိဖုရားကိုပြောတယ်တဲ့ဘာပြောလို့ဆိုတော့ခင်ကမာလာဆိုတဲ့အကောင်ဆတ်တာတွေကိုပြောတာနော်ငါ့ကိုစံမုတ်စိတ်ရိတ်တဲ့အခါမှာနော်ပထမဦးစွာငါ့ကိုရိတ်တယ်တဲ့ပြီးမှကြံတာလေးတွေကိုလိုက်နှုတ်တယ်အဲ့ဒါရိတ်တဲ့အချိန်မှာတော့ငါကလွန်သဘောကျတယ်သူ့ကိုဆုလက်တွေပါလေပေးခြင်းတယ်နှုတ်တဲ့အချိန်မှာတော့ငါသူ့ခေါင်းကိုဖြတ်ပစ်ခြင်းတယ်ကွာစိတ်ထိုးတယ်ပေါ့နော်အဲ့ဒါကိုမိဖုရားကြီးကကြားတယ်ဘင်းကြီးကလည်းမိဖုရားကြီးကိုပြောတာကိုပြောတော့မိဖုရားကြီးကအဲ့ဒီစကားကိုအခြေခံပြီးတော့သူခေါင်းထဲမှာသူသိကျင်တာလေးသိဖို့အတွက်အဖြေတစ်ခုလင်းလက်သွားတယ်ဘာပြောလိုက်တော့ဘင်းကြီးကရိတ်တဲ့အခါမှာငါဆုလက်ပေးခြင်းနဲ့နှုတ်တဲ့အချိန်မှာတော့ခေါင်းဖြတ်ခြင်းတယ်ဘင်းကြီးကဆုလက်ပေးမယ်ဆိုရင်ဟုတ်ပြီအဲ့လိုဆိုရင်တော့ခင်ကမာလာကိုနောက်ရက်ကျတော့တူတူခေါ်ပြီးတော့လာမင်းဘင်းကြီးကိုစံမိုးစိတ်ပြုပြင်တဲ့အခါမှာမင်းရိတ်တာတော့ဘင်းကြီးကအရန်သဘောကျတယ်နှုတ်တာကိုလုံးဝသဘောမကျဘူးဒါကြောင့်မလို့မင်းအရင်နှုတ်ပြီးတော့ကြံတာကိုမှမင်းရိတ်တာကိုနောက်မှလုပ်အဲ့ဒါဆိုရင်တေချာပေါက်ဘင်းကြီးကမင်းကိုဆုလက်ပေးလိုက်တယ်အဲ့တော့ဟောခင်ကမာလာလေရှင်မကောင်းပြီအဲ့လိုလုပ်မယ်ပေါ့အေးမင်းအဲ့လိုလုပ်လို့ဆုလက်တေချာပေါက်ရလိုက်မယ်ရရင်မင်းရွာသားစုတွေအသေးပြားစုတွေမင်းဘာတစ်ခုမှမယူနဲ့မင်းရချင်တာအကုန်လုံးငါပေးမယ်မင်းတောင်းရမယ်ဆိုဟာဘင်းကြီးကျူးတဲ့ဥဒန်းရဲ့အတိတ်တွေဟာဘာလဲဆိုတာကိုပြောပါဒါပဲမင်းတောင်းဟုတ်လားအဲ့ဒါက तू ကခြီပြီးတုပ်ပြီးဖြစ်အောင်သင်ပေးတာနော်ဆုလက်ကိုဘင်းကြီးပေးမှလားပေးမယ်ဆိုရင်ပေးပါလို့ခြီတုပ်ပြီးတော့မှမင်းဒီစုကိုတောင်းအဲ့ဒါနောက်နေ့တော့စံမုတ်စိတ်ပြုပြင်ရောမိဖုရားကြီးခိုင်းတဲ့အတိုင်းစံမုတ်စိတ်ပြုပြင်တဲ့အခါမှာအရင်နှုတ်တယ်ပြီးမှရိတ်တယ်အဲ့တော့ဘင်းကြီးကသဘောကျမိဖုရားကြီးလက်ချက်လို့ तू ကမရိပ်မိဘူးဟုတ်လားဘင်းကြီးကသဘောကျပြီးတော့ကဲမင်းကငါဆုလက်ပေးမယ်မင်းကြိုက်တဲ့ဆုတောင်းဟာဘင်းကြီးတကယ်ပေးမှလားချီပြီနော်ဘင်းကြီးတကယ်ပေးမှဟာတကယ်ပေးမှပေါ့တကယ်ပေးမှဆိုလို့ရှိရင်ဘင်းကြီးဆုတောင်းမှမယ်ကဲတောင်းမင်းတောင်းတဲ့ဆုငါအကုန်ပေးမယ်အဲ့လိုပြောတဲ့အခါကျတော့ဘင်းကြီးကျူးတဲ့ဥရန်ရဲ့အတိတ်ကိုသိကျင်တယ်အပ္ပတကမ္မတဖလံမမေတံငါရရှိနေတဲ့ကြီးမားတဲ့ဒီစည်းစိမ်ဟာအနည်းငယ်များသောအကြောင်းတရားကိုအခြေခံဖြစ်တယ်ဆိုတာဘာပြောတာတော့ဟာမင်းဒါသိလို့ဘာအကျိုးရှိမှာတော့ဘင်းကြီးကမပေးချင်ဘူးနော်မင်းဘာဒါသိလို့ဘာအကျိုးရှိမှာတော့ဘာအကျိုးမရှိတာရှိတာအသာထားဒါပဲသိကျင်တယ်ဒီပြင်ဟာမရချင်ဒီပြင်ဟာမိဖုရားကြီးကပေးမှာလေဟုတ်လားအဲ့ဒါနဲ့ဘင်းကြီးကကိုင်းအဲ့လိုဆိုလို့ရှင်မင်းမသစ္စာလူမာဂတိမပေးလို့တော့မရတော့နော်အဲ့ဒါနဲ့ဘင်းကြီးကကိုင်းဒီအကြောင်းတရားကတကယ်တမ်းပြောရရင်မင်းတယောက်တည်းသိတဲ့အကြောင်းတရားမဟုတ်ဘူးအလွန်ကောင်းတဲ့အကြောင်းတရားအလွန်မှန်တဲ့အကြောင်းတရားဒါကြောင့်အကုန်လုံးရှေ့မှာငါပြောမယ်ဆိုပြီးတော့နန်းတော်မှာရှိတဲ့လူတွေအကုန်လုံးစုဝေးပြီးတော့ယတနာပင်ပေါ်မှာတက်ပြီးတော့ဘင်းရဲ့သူ့ရဲ့အတိတ်ဘဝအကြောင်းကိုပြောပြတာဟုတ်လားအတိတ်တုန်းကသူရင်ငါဘဝမှာနေထက်ဝက်ဥပုသ်ဆောင်သုံးခဲ့တဲ့အကြောင်းကံတရားအဲ့ဒီအကြောင်းကံတရားကသူ့ကိုရှင်မင်းအဖြစ်ကိုဖန်တီးတယ်ဆိုတာသူပေးတာပြောပြတာဟုတ်လားအဲ့လိုပြောပြတဲ့အချိန်မှာအလုံးသောလူတွေဟာကုသိုလ်ကံဆိုတာအလွန်မှအာကိုတိုက်ပါလားအကုန်လုံးရဲ့စိတ်ထဲမှာကုသိုလ်ကောင်းမှုရဲ့ပုံမှာအာကိုလိုစိတ်ထက်သန်ရတယ်အဲ့ဒီထက်သန်နေတဲ့လူတွေအလုံးထက်ပုံမထက်သန်နေတဲ့လူတယောက်ကဘယ်သူလုံးဆိုတော့ခင်ကမာလာမိဖုရားကြီးတွေကဆုတောင်းသူမတောင်းတော့ဟုတ်လားသက်ပါစဉ်းစားတော့ဆိုတော့ထက်ဝက်မြကျင့်သုံးရတဲ့ဥပုသ္တိလာလေးရတောင်ဒီလောက်အကျိုးရှိတယ်ဆိုလို့ရှိရင်ငါဒီရှိတဲ့စည်းစိမ်တွေအကုန်စွန့်ပြီးတော့ရေတေရဟန်းပြုပြီးတော့ကုသိုလ်ကြီးငါအမြဲတမ်းလုပ်နေရရင်ဘလောက်ကောင်းမလို့သူအဲ့ဒါကိုစဉ်းစားနော်စဉ်းစားပုံလေးတွေနော်ဟုတ်လားအဲ့ဒါကိုစဉ်းစားပြီးတော့သူကလည်းပဲသူ့ရှိတဲ့မြသူ့ချမ်းသာတဲ့မြသူကလည်းပဲသူ့အမျိုးအဆက်အနွယ်နဲ့ချမ်းသာလာတယ်ရှိတယ်ဆက်တာတယ်ဆိုပြီးတော့ဟိုလိုစနေရေကြီးဟုတ်တာမဟုတ်ဒါအမျိုးအနွယ်ရတာဆက်တာတယ်ဖြစ်နေတာဟုတ်လားအဲ့တော့သူရှိတဲ့စည်းစိမ်သူ့ပတ်သက်တဲ့မြပိုင်ဆိုင်တဲ့မြအလုံးကိုစွန့်ပြီးတော့ဘုရင်ကြီးစီကိုသူကလည်းခွင့်တောင်းတယ်ယတိယဟန်ပြုခွင့်ပေးဖို့ဘာကိုမြင်လို့သူကယတိယဟန်ပြုခြင်းတာတော့ကောင်းမှုရဲ့အကျိုးကျေးဇူးကိုမြင်လို့ကောင်းမှုကိုပြည့်စုံအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ယတိပြုခြင်းတာယတိဝတ်ခြင်းတာသောတရုံးကရှင်အနန္ဒလောင်းယတိဝတ်တာကဘာကိုမြင်လို့ယတိဝတ်ခြင်းတာမကောင်းတာကြီးရဲ့ဆိုးဝါးတဲ့နော်ဆင်းရဲကိုဖြစ်စေနိုင်တဲ့အရာကိုမြင်လို့မကောင်းတာကိုပယ်ရှားခြင်းလို့သူကယတိပြုတာ
တော့ကျွတ်တို့ကသူတို့အမြင်လေးတွေကိုအတုယူနိုင်ဖို့လိုတာပေါ့ခုနကင်္ဂမာလာကတော့ဘာကိုမြင်တာတော့ကောင်းမှုထိလှမ်းပြီးတော့မြင်တာကြည်စမ်းတော့ကောင်းတဲ့စိတ်ကလေးကိုခြိခံပြီးတော့လှုပ်လိုက်တဲ့လှုပ်ရက်ကလေးကအလွန်မှအကျိုးကျေးဇူးကြီးမားပါလားအဲ့တော့ तू ကလည်းဘာလုပ်မလို့ယတိယဟန်ဝက်ပဲအဲ့တော့ तू ကပိုးပြီးတော့တောင်မှထက်မြက်တယ်လို့ပြောရမယ် तू ကပြည့်စေကဗုဒ္ဓဖြစ်သွားတာနော်ရှင်အနန္ဒာလောင်းကမှဇံပင်ရင်လောက်ပဲရတာတော့ခင်ကမှလာပြည့်စေကဗုဒ္ဓဖြစ်သွားတာနော်